Hello အားလုံးမင်္ဂလာပါအဲ့တော့ကျွန်တော်တို့ပြန်တွေ့ပြီပေါ့နော်ကျွန်တော်တို့မတွေ့ရလဲကြာပြီဆိုတော့ဒီဗီဒီယိုကတော့ကျွန်တော်ရဲ့ဒီ Telegram channel နဲ့ Telegram chat မှာကျွန်တော်ဂရုပေးထားခဲ့တဲ့အတိုင်းပေါ့နော်ကျွန်တော် Forex market အကြောင်းကိုForex for beginner ဆိုရက်ကျွန်တော်ဗီဒီယို series လေးနဲ့ရှင်းပြဖို့ကျွန်တော်ရည်ရွယ်ထားတာပေါ့နော်ဒါကတော့ကျွန်တော်ပထမဦးဆုံး first video ပေါ့အဲ့တော့ကျွန်တော်တို့ကိုကူညီတဲ့အနေနဲ့ကျွန်တော်အရှိမပြောထားသလိုပဲVPN လေးနဲ့ကျွန်တော်တို့ကြည့်ပြပါပြီးရင်ကျွန်တော်တို့ဒီ Forex Trade ဖို့အတွက်ကို account ဖွင့်နေတယ်ဆိုလို့ရှိရင်ကျွန်တော်အောက်မှာ broker ရဲ့ link ကိုပေးထားပါတယ်အဲ့ဒီကနေကျွန်တော်တို့ဖွင့်လို့ရပါတယ် Okay အဲ့တော့ကျွန်တော်တို့ Forex အကြောင်းလေးစပြီးပြောအောင်အဲ့တော့ Forex ပေါ့နော် Forex market ဆိုတာဘာလဲပေါ့ဆိုတော့ Forex ဆိုတာကကျွန်တော်တို့ဒီ Forex market ဆိုတာကဒီ foreign exchange market လို့ခေါ်တဲ့နိုင်ငံတကာငွေကြေးလဲလှယ်မှုဈေးကွက်ကြီးပေါ့နော်ဒါရဲ့အတူကောက်ဖြစ်တယ်တော့ F က foreign ပေါ့နော်နောက် X က exchange ပေါ့ဆိုတော့ foreign exchange market နိုင်ငံတကာငွေလဲလှယ်တဲ့ဈေးကွက်ပေါ့နော်ဆိုတော့သူကပြောလို့ရှိရင်တော်တော်ကြီးရဲ့ဈေးကွက်ကြီးဖြစ်တယ်တနေ့ကိုကျွန်တော် daily volume အနေနဲ့ 6.6 trillion ဒေါ်လာပေါ့နော်ကျွန်တော်တို့တနေ့ကိုဒေါ်လာ 6.6 trillion နဲ့မှာအောက်မှာကျွန်တော်ဗန်နန်နဲ့ရေးပြထားတယ်ပေါ့နော်66တော့မှာ3ည6လုံးရှိတဲ့ငွေအမောက်ပေါ့နော်အဲ့ဒါကိုနေတိုင်းကျွန်တော်တို့လဲလှယ်နေတာနော်ဆိုတော့ဒီထဲမှာကျွန်တော်တို့ကဒီလဲလှယ်မှုထဲမှာကျွန်တော်တို့ဟကြောင်းတက်ဖို့အတွက်ကိုဒေါ်လာ1000လောက်လိုသွားဝယ်တာကနေစပြီးတော့မှဘောလုံးအကြီးလိုအကြီးဝယ်ရတာအဲ့လိုမျိုးအကုန်လုံးပါတာပေါ့နော်ဆိုတော့ဒီနေ့ကိုအဲ့လောက်ထိရှိတယ်ဆိုတော့ကျွန်တော်တို့တိုင်းရှင်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ stock market နဲ့ကျွန်တော်တို့ဒီ crypto market ဆိုတာတေးလေးပဲရှိသေးတယ် crypto ဆိုလို့ရှိရင်ဒီနေ့ကို3 billion လောက်ပဲရှိတယ်နော်ဆိုတော့ stock ဆိုလဲအားလုံး3ခုစလုံးပေါင်းမှဘာမှမရှိဘူးဆိုတော့ကျွန်တော်တို့ဒီမှာ 2.6 trillion ဆိုတဲ့ amount ကဒါပြောလို့ရှိရင်ကမ္ဘာပေါ်မှာအကြီးဆုံးဈေးကွက်ကြီးဖြစ်စေတာပေါ့ Okay ဟုတ်ပြီကျွန်တော်တို့ forex market ဆိုတာဘာလုပ်တာလဲပေါ့နော်ဆိုတော့ကျွန်တော်ဒါလေးကိုချက်ကြည့်ဆိုတော့ဒီဘက်မှာ US dollar ရှိရယ်ဒီဘက်ကမြန်မာကျပ်ရှိရယ်နော်ဆိုတော့ US dollar နဲ့မြန်မာကျပ်နဲ့ကြားမှာငွေအလဲလှယ်လုပ်မယ်ပေါ့ဥပမာထားပါတော့ကျွန်တော်တို့နိုင်ငံခြားသွားမယ်ဥပမာထားပါကျွန်တော်ထိုင်းသွားမယ်ပေါ့နော်ထိုင်းသွားမယ်ဆိုတော့ကျွန်တော်တို့ကထိုင်းဘတ်ငွေကျွန်တော်လဲရမယ်ဒါမှမဟုတ်လို့ရှိရင်ထားပါတော့ထိုင်းကိုကျွန်တော်တို့ဘတ်ငွေမလဲသွားဒေါ်လာယူသွားမယ်ပေါ့နော်ဆိုတော့ဒေါ်လာယူသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့က US dollar နဲ့မြန်မာကျပ်နဲ့ကိုကျွန်တော်တို့စပြီးတော့လဲရတော့မှာပေါ့နော်ဆိုတော့အခုဒီမှာကြည့်လိုက်လို့ရှိရင် USD MMK ဆိုတဲ့ဘဲတစ်ခုဖြစ်လာနော်ဆိုတော့ကျွန်တော်ကလိုတာ US dollar 1000လိုတယ်ဒေါ်လာ1000လိုတယ်ပေါ့1000လိုတယ်ဆိုရင်ကျွန်တော်တို့ကဒီမှာexchange rate ကဒီနေ့3500ဆိုတော့တော့ဒေါ်လာ1 USD ကိုကျွန်တော်တို့3500ကျပ်ကျွန်တော်တို့ပေးရတယ်ပေါ့နော်ဆိုပါစို့ဒါဒီနေ့ exchange rate ကျွန်တော်တို့က US dollar လဲမယ်ဆိုရင်ကျွန်တော်တို့ဒီဘက်ကမြန်မာငွေ1 USD နဲ့ပတ်သက်1 USD ကို3500နဲ့ကျွန်တော်တို့လိုတဲ့ဒေါ်လာ1000နဲ့မြောက်ပြီးတော့1000နဲ့3500နဲ့မြောက်ပြီးတော့35သိန်းဖြစ်ပေါ့နော်အခုအခြေအနေတိုင်းဆိုရင်35သိန်းကိုပေးလိုက်လို့ရှိရင် US dollar ကျွန်တော်တို့1000ရတယ်ဆိုတော့အဲ့ဒါဒီခုနကကျွန်တော်ပြောတဲ့ forex market မှာ foreign exchange market မှာဝင်ပြီးတော့အယောင်းဝင်လုပ်တာပဲနော်ကျွန်တော်တို့ကUS dollar ကိုလိုချင်တယ်ကျွန်တော်တို့ရှိမှမြန်မာငွေရှိတယ်မြန်မာငွေနဲ့ US dollar နဲ့လဲလိုက်တယ် US dollar 1000ကိုစီရောက်လာတယ်ကိုစီကမြန်မာငွေ35သိန်းကျပ်ကိုပေးလိုက်ရတယ် US dollar 1000ကျွန်တော်တို့စီရောက်လာဒါဒီ forex market ထဲမှာဝင်ပြီးတော့ exchange လုပ်တာပဲပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကအခုကိုယ့်နိုင်ငံမှာကွက်ကိုနေရင်းနဲ့နော်ဥမာဒေါ်လာလိုလာလို့အကြောင်းတစ်ခုခုကြောင့်အကြောင်းစီတွင်းတာပဲဖြစ်ဖြစ်တစ်ခုခုကြောင့်ဒေါ်လာလိုလာလို့လဲရင်လေကျွန်တော် forex market ထဲကိုဝင်တယ်နိုင်ငံခြားကိုသွားတယ်နိုင်ငံခြားတဲ့ဟိုကြလို့ရှိရင်အဲ့နိုင်ငံမှာရှိတဲ့အဲ့နိုင်ငံရဲ့ဥမာထားပါထိုင်းအောင်ရောက်သွားတယ်ထိုင်းဘက်ကိုကျွန်တော်တို့ကဝယ်လိုက်ရတယ်ပေါ့နော်ဆိုတော့ထိုင်းဘက်ကိုဝယ်ရတယ်ပြောင်းလိုက်တယ်ဆိုလို့ရှိရင်လေဒါထိုင်းဘက်ကိုယူတယ်ကျွန်တော်တို့ဒီဘက်ကလဲမဲ့ exchange ဟိုထားပါမြန်မာကျပ်နဲ့လဲကျပ်ကိုပေးလိုက်တယ်ဆိုတော့အဲ့နီးနဲ့ကျွန်တော်တို့ကလဲတာပဲနော်ဆိုတော့ဒါဒီကျွန်တော်တို့ USD MMK ဂျာနမှာလဲတဲ့ဟာကိုကျွန်တော်သုံးပြီးတော့မှ forex market အလုပ်လုပ်တဲ့ပုံစံကိုကျွန်တော်ရှင်းပြတာပေါ့နော် Okay တော့ကျွန်တော်တို့ဘယ်ကနေပတ်စံရှာတော့ပေါ့နော်မင်းတို့ forex market မှာ trade ပြီးကျွန်တော်ငွေရှာကြတယ်ဆိုတာဘယ်လိုရှာတာလဲပေါ့ဆိုတော့အဲ့ဘက်ကိုရောက်လာပြီဆိုလို့ရှိရင်ကြတော့ဒီမှာကျွန်တော်တို့ scenario နှစ်ခုရှိတယ်ပေါ့နော်ကျွန်တော်ဒီမှာဘယ်နဲ့ညာနဲ့ပြထားတယ်ဒီဘက်က scenario က US dollar ဒီတက်တယ်ဟုတ်ပြီUS dollar တက်တယ်ဆိုရင်မြန်မာကျပ်က
ကြတယ်လို့တနည်းအားဖြင့်ပြောလို့ရတယ်အဲကျွန်တော်ပုံမှန်ပြောခဲ့တဲ့မှာ USD MMK ဆိုတဲ့ currency pair ပေါ့နော်အဲ့တော့ USD 1 USD ကို3500 MMK ဖြစ်ပါတယ်လို့ကျွန်တော်တို့ပြောထားတယ်အဲ့ဒီမှာကျွန်တော်တို့ကUSD ကတက်သွားတယ်တနည်းအားဖြင့်ပြောရရင်မြန်မာကျပ်ကျသွားတယ်ဆိုတော့တဘောက1 USD ကို3500ကျပ်မရတော့1 USD ကို4000ကျပ်ဖြစ်သွားပြီဆိုပါစို့ဒါဆိုရင် US ဒေါ်လာပြီးတက်သွားတာပဲလေသူကတော့1 and 1ပဲဟုတ်ဒါတော့မြန်မာကျပ်ကအစ3500နေပြီးတော့3500ပေးရင်1 USD ရတာကနေပြီးတော့4000ပေးမှ1 USD ရတာဖြစ်သွားတယ်ဒါဆိုမြန်မာကျက်ကကျသွားတာเนาะ US ဒေါ်လာကတက်သွားတာโอเคတော့ USD တက်ပြီးတော့မြန်မာကျက်ကျမယ်ဆိုရင်ကျွန်တော်တို့ဘာလို့ရလဲအဲ့ဒါကိုကျွန်တော်တို့ကြိုသိမယ်ကြိုပြီးတော့ခံမှန်းလို့ရမယ်ပေါ့နော်ခံမှန်းပြီးတော့ထားပါ 100% တော့ဘယ်သူမှခံမှန်းလို့မရပါဘူးဖြစ်နိုင်ရင်ရှိမှန်းအောင်ကြိုသိတယ်ဆိုရင် US ဒေါ်လာတွေကိုကျွန်တော်တို့ကဝယ်ထားလိုက်မှာပေါ့ခဏက3500ဈေးမှာ USD ကျွန်တော်ရသလောက်အများကြီးဝယ်ထားမယ်ပြီးရင်4000ဖြစ်သွားတဲ့အချိန်ကျရင်အဲ့ဒီ USD ကိုပြန်ရောင်းပြီးတော့မြန်မာကျက်နဲ့ပြန်လဲလိုက်တယ်ဒါဆိုရင်buy low and sell high USD ကျွန်တော်တို့ဈေး USD ဈေးနည်းနေတော့ဝယ်ထားတယ်ဈေးမြင့်မှာပြန်ရောင်းတယ်ဒါဆိုကျွန်တော်တို့အမြင်ရတယ်โอเคဒါ scenario 1ပေါ့ဘက်က scenario 2ကိုကြည့်လိုက်မယ်ဆိုလို့ရှိရင် USD MMK ပေးမှာပဲဒါပေမဲ့ဒီတစ်ခေါက်ကျတော့ US ဒေါ်လာကကျသွားတယ်တနည်းအားဖြင့်ပြောရင်မြန်မာကျက်ကတန်ဖိုးပြန်တက်လာတယ်အဆိုတဲ့ဘောက1 USD ကို3500ကျပ်ဖြစ်နေရနေပြီးတော့အခု1 USD ကို3000ကျပ်ဖြစ်သွားတယ်ဆိုပါစို့ဒါဆိုရင်ကျွန်တော်တို့အရင်တော့1 USD ရဖို့အတွက်ကိုမြန်မာကျပ်3500ပေးခဲ့ရကနေပြီးတော့အခု1 USD ရဖို့အတွက်ကိုမြန်မာကျပ်3000နဲ့ပဲကျွန်တော်တို့ရသွားတယ်အဲ့တော့ဒါစီမြန်မာကျပ်နည်းနည်းပဲပေးစရာလိုလာတာလေဒါဆိုရင် US ဒေါ်လာကကျတော့မြန်မာကျပ်ကတက်လာတာလို့ကျွန်တော်တို့ပြောလို့ရတာပေါ့ Okay အဲ့တော့အဲ့ဒါကိုကျွန်တော်တို့ကဒီလိုမျိုးအခြေအနေမျိုးဒီလို scenario မျိုးမှာကြာကျွန်တော်တို့ကဘယ်လိုဝေရှာမလဲဘယ်လို make money လုပ်မလဲပေါ့နော်ဆိုတော့ဟိုးထိတ်ကနေပြီးတော့ခုနကကျွန်တော်တို့ USD 1 USD equal to 3500ကျပ်ဖြစ်နေရနေပြီးတော့1 USD ကို3000ပဲဖြစ်တော့မယ်လို့ကျွန်တော်တို့ကြိုတင်ခံမှန်းနိုင်မယ်ဆိုရင်ကျွန်တော်ကဘာလုပ်မလဲ US ဒေါ်လာကိုရောင်းမယ် US ဒေါ်လာကိုရောင်းခြင်းအဖြစ်ဒီနေ့အဖြစ်ကျွန်တော်မြန်မာကျပ်ကိုဝယ်ထားတာအဲ့တော့ဒီ concept လေးကိုကျွန်တော်နားလည်အောင်နည်းနည်းလေးရှင်းပြရမယ်ဆိုလို့ရှိရင်ဆိုပါစို့မိတ်ဆွေမှာအခု US ဒေါ်လာ1000ရှိရဆိုပါစို့အဲ့ဒီအချိန်မှာဈေးက1 USD ကို3500တက်ဖြစ်နေတဲ့အချိန်မှာမိတ်ဆွေမှာ US ဒေါ်လာ1000ရှိအဲ့ဈေးကျမယ်လို့မိတ်ဆွေထင်တယ်အဲ့ဘာလုပ်မလဲ USD ကိုမြန်မာကျပ်နဲ့လဲထားလိုက်မယ်ခဏဟုတ်ပြီအခုချိန်မှာလဲရင်1000ကို3500နဲ့မြှောက်ပြီးတော့မိတ်ဆွေက35သိန်းရလိမ့်မယ်โอเคအောက်ကိုရောက်သွားတဲ့အချိန်မြန်မာကျပ်ဒီ USD နဲ့လဲတဲ့အချိန်မှာ3500မရှိတော့ဘဲနဲ့3000ဖြစ်သွားတဲ့အချိန်ဒီရပြောရင်ဒီ scenario US ဒေါ်လာကျလာပြီးတော့မြန်မာကျပ်ဈေးတက်လာတဲ့အချိန်1 USD ကို3000ဖြစ်သွားတဲ့အချိန်ကျတော့မိတ်ဆွေကခုနကမြန်မာကျပ်လဲထားတဲ့35သိန်းကိုတုံးပြီးတော့မှ US ဒေါ်လာအကုန်ပြန်ဝင်လိုက်တယ်အဲဆိုမိတ်ဆွေဘာဖြစ်သွားမလဲခုနက US ဒေါ်လာ1000ကနေပြီးတော့အခု35သိန်းနဲ့ဝယ်ရတာဖြစ်တဲ့အတွက်ဒေါ်လာဈေးက3000ဖြစ်သွားပြီဖြစ်တဲ့အတွက်မိတ်ဆွေ1000မကပိုရလိမ့်မယ်ဟုတ်ပြီနော်ကျန်တဲ့9သိန်းမိုးမိတ်ဆွေ USD ပိုရတယ်အဲ့ဒီရဖြစ်မိတ်ဆွေဒီခုနက1000 USD ကနေပြီးတော့မြန်မာကျပ်ကိုလဲလိုက်တယ်ပြီးတော့မြန်မာကျပ်ကနေပြီးတော့ USD ကိုပြန်လဲတဲ့အချိန်မှာမိတ်ဆွေက1000 USD မကပြန်ရသွားတယ်အဲ့နည်းနဲ့လည်းကျွန်တော်တို့ကငွေရှာလို့ရအဲ့တော့ဒါကိုကျွန်တော်တို့ကပြောင်းပြန်လုပ်မယ်ဆိုရင် take high နဲ့ buy low အပေါ်မှာရောင်းပြီးတော့အောက်မှာဝယ်တဲ့ကျွန်တော်တို့နီးစနစ်ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့က forex market ကို two way market လို့ကျွန်တော်တို့ကခေါ်ပါတယ်ဘာလို့ two way လို့ခေါ်လဲဆိုလို့ရှိရင်ကျွန်တော်တို့ကဈေးတက်မယ်ဆိုတာကိုသိရင်လည်းအောက်ကနေဝယ်ပြီးတော့မှငွေရှာလို့ရတယ်လို့ဈေးကျမယ်ဆိုတာကိုသိရင်လည်းအပေါ်ကနေရောင်းပြီးတော့မှငွေရှာလို့ရတယ်အဲ့ဒါကျွန်တော်တို့က forex ကို two way market လို့ခေါ်ပါတယ်โอเคအဲ့တော့ကျွန်တော်တို့နောက်ထပ်ချက်အကြောင်းတွေရောင်းတာဝယ်တာတွေဘယ်လို tense တွေသုံးနေဆိုတာမျိုးတွေဒါတွေအားလုံးကိုကျွန်တော်တို့ဒီ basic course အနေနဲ့ဆက်ပြီးတော့ကျွန်တော်တင်သွားဖို့ရှိရတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့အခုကြည့်နေတာမိတ်ဆွေကြည့်နေတာ Facebook ဆိုလို့ရှိရင် Facebook ကနေပြီး follow လုပ်ပေးပါ YouTube မှာကြည့်နေတာဆိုလို့ရှိရင်တော့ subscribe လုပ်ပေးကြပါခင်ဗျာအဲ့တော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက် next episode မှာပြန်တွေ့ကြမယ်နော်Love the chase and the hunt, and I set the pace when I'm running. I always take what I want, and I always give it 100. Don't need a bank, no I'm funded. Play the game.